ကဲနောက်လ9ရက်နေ့ကနီနီလင်းအိမ်ရောက်ပါလားဆိုဟုတ်ပါတယ်နောက်လ9ရက်နေ့မှာနီနီလင်းအိမ်ရဲ့ကျန်တဲ့ဟို9ပေါ့နော်9ရက်ခွင်း9ရက်တဲ့တူတူနီနီလင်းအိမ်နဲ့တူတူရောက်ပါမယ်ဖဖနက်ဝဲမှာမိချွေစားအောင်နဲ့တူတူပေါ့နော်အကိုလည်းစောစောကမန်နေဒီမှာ group တွေမှာတွေ့ရပေါ့နော်ဘလို့အကလေးနဲ့မြန်မာအကလေးနဲ့ဂျွင်ကောင်းမလားဥွှေရိုးတော်မိုးလို့လို့အကမျိုးလေးနဲ့ဂျွင်ကောင်းမလားကိုရီးမြန်မာနိုင်ငံရဲ့ဒီဟာ promote လုပ်ဖို့အတွက်ပေါ့နော်ဒီလိုအကတွေ promote လုပ်ဖို့အတွက်အဲ့လိုမျိုးလေးရောကိုအများကြီးစဉ်းစားထားပါတယ်သူ့ဘူလည်းအများကြီးတွေးထားပါတယ်ပေါ့နော်အမှန်တိုင်းပြောရလို့ရှိရင် time မှာအများကြီးဖြစ်သွားတဲ့အတွက်ကြောင့်အကိုတို့ဒီမြန်မာနိုင်ငံကိုလာလို့ရှိရင်ပေါ့နော်ဟိုလေးစားလောက်အကိုတို့ဒီဟိုလေးစားလောက်အကိုကြီးအများကြီးစူးစမ်းရမှာပေါ့နော်အဲ့ဒါလေးတခုတော့ရှိရယ်ပေါ့နော်အဲ့တော့ခါကြတော့အဲ့ဒါကိုအဲ့အတွက်လည်းကိုအများကြီးစူးစမ်းမယ်ဒူလာတဲ့ခါကျရင်တော့ဘာဖြစ်ဖို့ပေါ့နော်အာဒီဇင်ဘာ7ဒီဇင်ဘာ10ပေါ့နော်ကိုလိုပွဲရတော့10ပေါ့နော်ပြီးလို့ရှိရင်ကိုကခံမှန်းထားရတော့ဒီဇင်ဘာ9ရက်နေ့လာမယ်ဒီဇင်ဘာ10ရက်နေ့ကကိုပွဲ12ရက်နေ့ထိသူတို့ကိုထားမယ်ပေါ့နော်မြန်မာနိုင်ငံမှာထားပြီးတော့အာကျော်10ရက်နေ့ပြီးသွားတဲ့ခါကျလို့ရှိရင်ကိုလိုမစ်ကွမ်းမြန်မာ top 5 5ရောက်နေအတူအကူတို့ဒီ queen ဆယ်ယောက်ကိုပေါ့နော်ကိုတို့ဒီအင်းလေးဖြစ်ဖြစ်အကူငွေဆောင်ဖြစ်ဖြစ်ငပ်ပလီဖြစ်ဖြစ်ပေါ့နော်တခုလွတ်ဖို့အတွက်ကိုစဉ်းစားထားပါတယ်ဒါအဲ့ဒါမှလည်းသူတို့တွေပျော်ပြီးတော့ပို့ပြီးတော့ဟောဖြစ်မှာပေါ့နော်လီယင်ကွင်းရောက်ဝင်လို့ရပါမလားကိုချူးတယ်ဝင်လို့ရပါတယ်ပြောလို့ရှိရင်ဝင်လို့ရပါတယ်ခင်ဗျအခုက airport မှာအကုန်လုံးဝင်လို့ရသွားပြီဆိုတော့ခါကြတော့လေယောကတဲ့ကိုတို့ရောက်ခဲ့ပါအဲ့တော့အများကြီးအခုတို့တကြံတချင်းလေးဆိုရင်လည်းရမ်းကြည့်နေတယ်အမှန်တကယ်တကြံချင်းလေးလည်းရှိရပေါ့နော်ဘလောက်ပန်းလေးနဲ့လာတဲ့ခါကြလို့ရှိရင်ဘလောက်ပန်းအခုအချိန်မှာတော့ဘလောက်ပန်းစစ်ကတော့ရှာလို့မရဘူးပေါ့နော်ဘလောက်ပန်းတူလေးနဲ့လာတဲ့ခါကြလို့ရှိရင်ဒီရေပရေစင်ပပြန်တဲ့ပုံစံမျိုးလေးပေါ့နော်အကုန်လုံးအဲ့လိုမျိုးလေးပေါ့အများကြီးရောကိုလည်းမျောလင်းထားတယ်အများကြီးလုပ်ပေးဖို့လည်းကိုစဉ်းစားထားတယ်ပေါ့နော်အဲ့တော့ခုကကြတော့ကော့တောင်းနဲ့ပူလာတယ်ဟုတ်ကဲ့ပါအဲ့တော့ခါကြတော့ပေါ့နော်ကဲအခုဒီနေ့လိုက်တက်လာလေးကတော့ညီမလေးအမရာဘူအကြောင်းလေးတွေ့လို့ပေါ့နော်သူတွေအခုအားပေးခြင်းလို့လိုက်တက်လာတာပါဘာမှအားမငယ်ပါနဲ့ကိုလိုနောက်မှာအများကြီးရှိပါတယ်ဒီပုတ်တင်အတွက်လေပေါ့နော်ဟိုလိုအပ်တဲ့ခံကဏ္ဍတစ်ခုကပါလာတဲ့ခါကျရင်ကိုယ်တိုင်လည်းနှုတ်ဆော်ပေးပါမယ်လို့ကိုယ်တိုင်လည်းနီးလာတဲ့ခါကျရင်ညီမလေးအတွက်ကိုယ်တိုင်ကူညီပါမယ်လို့ဒီနေရာလေးပြောချင်ပါတယ်အကိုတို့ဒီလေအခုချိန်မှာအကိုတို့ Miss Grand မြန်မာပွဲအတွက်ကအရန်ဟိုပေါ့နော်လှုပ်ရှုပ်နေတဲ့ကာလဖြစ်ပေမဲ့ညီမလေးဘက်ကလိုအပ်လာတဲ့ခါကျရင်ကူညီပေးပါမယ်တခုပြောချင်တာက Fanny ကတချို့အရာလေးတွေကိုကိုတို့နားလည်ပေးစီခြင်းတယ်လို့အကိုတို့ဒီဇင်ဘာ10ရက်နေ့လုပ်ဖို့ဆိုတာဒီအကိုတို့ဟိုးအရင်ကတည်းကကိုတို့ဒီ plan ချထားတာပါ schedule ဒီလေဟိုးအရင်ကတည်းကထွက်ထားတာပါခင်ဗျာအဲ့ဒါလေးကိုတော့ညီလေးတို့စုံစမ်းကြည့်ပါလို့ကိုလိုမစ်ကွမ်းမြန်မာခန်းဒီတိုင်းမှာဒီအားလေးပေးထားရဲဆိုတာဟုတ်အရင်ကလေးကဆိုတော့သူတို့အကုန်လုံးသိပါတယ်အရင်ကဆိုကိုလိုဒီဒီဇင်ဘာ9ရက်နေ့လောက်ဖို့လောက်ထားတာပါဒါပေမဲ့ဒီဇင်ဘာ9ရက်နေ့ရနေပြီဒီဇင်ဘာ10ရက်နေ့ထိအကိုလိုဒီအနောက်ဆုတ်ထားတာပါကိုလိုဒီအမရာဘိုလေးရဲ့တင်းနေဖုံးဖို့အတွက်အမရာဘိုကိုလောက်ဖို့အတွက်မျိုးကိုလိုမပါရွယ်ချက်ပါအချက်စီမှမရှိပါဘူးလို့အကိုလိုဒီပုံတင်လောက်ထားရဲဆိုတာကလည်းကိုလိုဒီ2024အတွက်စပြီးလောရောမဲ့အချိန်ရောက်နေလို့လောက်ထားတာပါလို့ကိုကဒီကနေ့ပြောချင်ပါတယ်ခင်ဗျာအစနေ့တကြလေးဖြစ်စေခြင်း ਨੇ အဲ့ဒါတေချာမချိုလို့ရမှာ time မှာကြာအရင်မှတ်နေအဓိကကတော့လေဟိုဘလို့ဖြစ်သွားလဲဆိုတော့ခါကြတော့ကိုတို့ဒီစကရေကပြောထားတယ်နှစ်ချမ်းချမ်းထားရယ်ပေါ့နော်ဒီဘက်တစ်ချမ်းနဲ့စီးရီကာထားပင်မယ်လဲတကယ် miss တွေရောက်လာတဲ့အချိန်ကျတော့ခါကြတော့ကိုယ့်ရဲ့ရက်နေရဲ့နေရာကိုယ့်ရဲ့စောင့်နေရဲ့နေရာတွေမစောင့်ကြတော့ဘဲနဲ့ပေါ့နော်နီနီလာပြီနီလာရဲ့ဆိုအကုန်လုံးပြေးပြီးခါကြနီနီပေးကိုပြေးကြတဲ့အချိန်မှာအကုန်လုံးဒီလူတိုးတလို့ဖြစ်သွားတယ်လူကျက်တလို့ဖြစ်သွားတယ်ပေါ့နော်နီနီကိုယ်တိုင်ဆိုလို့ရှိရင်လည်းထားလို့မရတော့ရှမ်းယူရထောင်းကလေးဂိနီယာကလေးဆိုလဲကောင်းပါတယ်ခင်ဗျာကျွန်တော်တစ်ချက်စီစဉ်ပြီးတော့တစ်ချက်ပြန်လုပ်ပေးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကြားလုံးပဲစီယူပါ good night ပါကျမရေကူဆိုင်ကြပါတခုခုလိုအပ်လာရဆိုလို့ရှိရင်လဲကိုလာပြောပါကိုအကြံပေးလို့လဲရပါတယ်အခုရှိရအခုညီတွေလဲတောင်းလို့ရပါတယ်လို့ပြောချင်ပါတယ်ကိုရင်မိသားစုအားလုံးနော်အားလုံးပဲစီယူပါ bye bye နော်